တချို့လွှတ်တော်ကိုယ်စားလှယ်များလုပ်ငန်းတာဝန်မကျေကြောင်းရန်ကုန်တိုင်းအစိုးရအဖွဲ့ဝင်များလွှတ်တော်ကိုယ်စားလှယ်များနဲ့ပါတီအဖွဲ့ဝင်များတွေ့ဆုံဆွေးနွေးပွဲအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီရုံးမှာစက်တင်ဘာလ23ရက်နေ့နနက်7နာရီမှာပြုလုပ်ခဲ့တဲ့ပွဲမှာဦးဝင်းထိန်ကပြောကြားခဲ့ပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်စတင်တည်ထောင်တဲ့ရည်မှန်းချက်တွေကိုမျှဝေပြုပြီးတချို့ပုံကိုယ်တွေထင်ရှားဆိုင်နေကြတဲ့ဟာကရန်ကုန်တိုင်းနဲ့မကဘူးအခြားတိုင်းနဲ့ပြည်နယ်တွေမှာလည်းရှိကြောင်းအခုတစ်နှစ်ခွဲကာလအတွင်းလွှတ်တော်ကိုယ်စားလှယ်တွေကိုဘွားကိုမေ့နေကြောင်းတာမန်အဖွဲ့ဝင်တွေကနေရွေးကောက်တင်မြှောက်ခြင်းခံလိုက်ရတဲ့အခါတချို့ပုံကိုယ်တွေကဘွားမေ့နေကြောင်းကိုဘားကြောက်လွတ်တော်ကိုယ်စားလှယ်ဖြစ်လာတယ်ဆိုတာကိုလည်းမဆန်းစစ်တော့ပဲလွတ်တော်ကိုယ်စားလှယ်ရဲ့လုပ်ငန်းတာဝန်ကိုထမ်းဆောင်တဲ့အခါတာဝန်မကျေမှုတွေရှိနေကြောင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အတွင်းရေးမှူးဦးဝင်းထိန်ကပြောကြားခဲ့ပါတယ်ကျွန်တော်တိုင်းနဲ့ပြည်နယ်အားလုံးဒီဘက်တော့ရောက်ပြီးပါပြီ။အစိုးရဖက်တွေလွတ်တော်ကိုယ်စားလှယ်တွေ့တယ်။နောက်တခြားပုဂ္ဂိုလ်တွေတွေ့တယ်။တွေ့တဲ့အခါမှာဘာသွားကြည့်ရလဲဆိုလို့ရှိရင်ဒီတနည်းတည်းကတနည်းခွဲကာလအတွင်းမှာကျွန်တော်တို့တို့ကိုယ်စားလှယ်တွေကကိုယ့်ဘဝကိုမိကိုရတယ်။အားလုံးကို။တမန်ဖွဲ့ရုပ်ဖွဲ့ဝင်ကနေပြီးတော့မှဒီကောက်တင်တော့ချင်းခံရတဲ့ခါမှာတချို့ပုံကိုရဘဝမေးကိုဘာကြောင့်လွတ်တော်ကိုယ်စားလှယ်ဖြစ်လာလဲဆိုတာလဲမဆန်းစစ်တော့တာတစ်ချက်နောက်တစ်ချက်ကတချို့လွတ်တော်ကိုယ်စားလှယ်တွေကဒီလွတ်တော်ကိုယ်စားလှယ်လုပ်ငန်းတာဝန်ထမ်းဆောင်တဲ့ခါမှာတာဝန်မကြည့်ကြဘူးဒါလဲကျွန်တော်ကဒီလွတ်တော်ကိုယ်စားလှယ်အားလုံးနဲ့အရေးချင်းတဲ့ပတ်သက်ပြီးတုံးတဲ့အဖွဲ့မှာပါတဲ့ဖြစ်တယ်လို့ဒီလိုပြောတယ်လားအဲ့ဒါကိုဆိုတာကတချို့ထွက်တော်တွေကိုယ်စားလှယ်တွေကဒါအကုန်လုံးလို့ဆိုလိုတာမဟုတ်ဘူးနော်ကို့အကျိုးအတွက်ရည်ရွယ်ပြီးတော့မှလုပ်တဲ့ကိစ္စလေးတွေပေါ်လာတယ်ပေါ်လာလို့ပဲဒီလိုအတန်ဒီမျိုးထွက်တဲ့အချိန်မှာကျွန်တော်ခေါင်းဆောင်ကောင်ဆန်းစီရဲ့လမ်းညွှန်ချက်ရထွက်တော်ကိုယ်စားလှယ်များနဲ့ပတ်သက်ပြီးတော့ဆိုင်ချရဲ့အဖွဲ့သူဖွဲ့လိုက်ပြီးတော့ဒေါက်တာမြင့်ညွန့်တောင်းပြီးတယ်အဲတောင်းပြီးတော့တန်စာတွေတက်လာတဲ့ခါမှာတန်စာကြီးတော်တော်များများကတော့အချိန်မဲမရှိမနာမကျင်တတ်လို့မနာလို့လို့ကိုအတားနဲ့ရှင်ပြီးတော့တန်စာတွေများတယ်တကယ်တမ်းမှန်တဲ့အမှုကအနည်းစုပါကျွန်တော်က900ရင်းတော့မရှိသို့တော်လည်း900တင်လို့ဆိုရင်လည်းကျွန်တော်တို့မြို့သားဒီမိုကရေစီဖွဲ့ချုပ်တက်လာတော့များတယ်လို့ပြောရတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်စတင်တည်ထောင်တဲ့1998ခုနှစ်စက်တင်ဘာလတည်းကအဖွဲ့ချုပ်ရဲ့ရည်ရွယ်ချက်ဖြစ်တဲ့နိုင်ငံကိုဒီမိုကရေစီစနစ်ထုံးကားအောင်လုပ်မယ်ငြိမ်းချမ်းရေးရအောင်လုပ်မယ်တိုင်းပြည်တိုးတက်အောင်လုပ်မယ်ဆိုတဲ့ရည်ရွယ်ချက်တွေဖြစ်ပါတယ်လွတ်တော်ကိုယ်စားလှယ်များနဲ့ပါတီအဖွဲ့ဝင်များတွဲဆောင်ဆွေးနွေးပွဲကိုလွတ်တော်ကိုယ်စားလှယ်များအပါအဝင်စုစုပေါင်း150ကျော်တက်ရောက်ခဲ့ကြတာလည်းဖြစ်ပါတယ်